မနမို့တော့အယုံဦးအစမှာယူတာအလုံးခံယူထားတာစင်ဒီပုကတိကကြီးပွားအောင်မြင်တော့အောင်လို့လုံးလဲစင်စစစ်စစ်နေတိုင်းတွင်းနေကြတဲ့ကောင်းတဲ့ကဖီးမြလောကတန်ရဲ့ရိတ်အောင်ရင်းချမိကိုတို့လာသူဘဝကချမ်းပါစေစိတ်တက်ကပြုံမသွားဘူးပြီးတာစုပြေးလဲစေဖို့လုံးတွေလှုပ်ပြီးပတ်ဆက်စုခက်ခဲတဲ့တွေ့ပါစေဘတော်မရှုံမပေးဘူးဆွဲဒုံလာဝရိရှာကိုစောက်ကိုင်းတနေ့နေ့တော့ကြောက်လာမှမရှိမထားတဲ့ဖန်တိုင်းမဟုတ်ပဲ coming one time you hope it coming one time သူစားနေတွေ့အောင်မြင်မှုကရောက်လာမှ that's right ကောင်းကင်ကကျဲတဲ့တောင်မှလမ်းပြလို့နေပြီနွယ်လျလို့နေပြီပွားကိုခါတက်လို့မနေပြီလက်ချလိုက်ပြန်ထအားထဲလို့မှန်ပြီနောက်လာမယ့်နာကတ်ကိုလဲထိုးဖို့ချင်ငါဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရီမန်ချက်တွေအားလုံးကိုပြည့်စုံဖို့ရှင်တန်ရတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲအားလုံးပဲရှိစတော့ငါဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရီမန်ချက်တွေအားလုံးကိုပြည့်စုံဖို့ရှင်တန်ရတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲတားနိုင်စီရောက်အောင်လုံးလုံးခဲတဲ့လူဘဝမှာကိုကိုကိုလူဘဝစာမဖြစ်အောင်လို့စဉ်းစားပါကုတညတာဒုက္ခခက်ခဲများစွာမေးရခေါင်းမှာပြီးနေတဲ့ကကြမယူပါမလားလဲကြရဲ့မြန်ပြတာဘတော်မှာရှုံမပင်းနဲ့ဒုဗာပေါ်ကလူသားများတကယ်ချင်းမေးဖို့ဒီကဖြတ်စီနေတာကအဲ့ဒါမေးရည်စားသူကမေးဖို့မာယာတိနဲ့ဖြူစားတာချစ်တဲ့ချစ်တဲ့ပြောပြီးနောက်ဆုံးမေးစီကနဲ့ချူစားသွားအဲ့တော့မေးကခံစားရနောက်ပြီးလောက်လာတော့မယ်ရက်တိစားနဲ့မူးရစေးပွားအဲ့ဒီမကောင်းတဲ့လောကထဲကိုရောက်သွားရင်တော့မေးကလူပြေရှုံးပါအဲ့တော့မေကနောင်တာရရအနန္တောနန္ဒငါပါရဆုံးမကားဒီကမင်းရဲ့နာမပြန်ကကြားနေမလားနောင်တာများခဲ့မေကူပြတ်တဲ့ပြုပြင်ရမချတာပြီးဆွဲရှိရှိလုံးတဲ့ရာတွေအလုတ်ကလည်းမကန်မှုဖြစ်အောင်ပြင်မှုတွေရတဲ့ခါကျမေပေါ်တပိုင်းကိုမေကူတိုင်ပဲပြတ်နေထူးစင်းနောင်ဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရမချတွေအလုံးကိုပြိစေမှုရှင်တန်ရတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲအလုံးမရှိစတော့နောင်ဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရမချတွေအလုံးကိုပြိစေမှုရှင်တရားတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲတားနိုင်စီရောက်အောင်လုံးလုံးရှုံးမပင်းနေဘဝမှာပါရဖြစ်ဖြစ်အားရပြင်းနေလက်တွေရှိစေချမဲ့ပန်းနိုင်ကိုခရီးချမစေးกว่าချမ်းသာလူစင်ရတာလူတန်းစားခွဲချမဆက်ဆံမနေတဲ့ဒီတစ်ချိန်မှာဘဝလုံးကချုံတွေးရမယ်ဒီပြည့်ရင်တရားနောင်ဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရီမန်ချက်တွေအားလုံးကိုပြည့်စုံဖို့ရှင်တန်ရတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲအားလုံးပဲရှိစတော့နောင်ဘဝမင်းဘဝလူဘဝကိုစီရှိနေကြတဲ့ရီမန်ချက်တွေအားလုံးကိုပြည့်စုံဖို့ရှင်တန်ရတော့ပါချီတဲ့အားရပြင်းနေဆွဲရင်ချောပဲတားနိုင်စီရောက်အောင်လို့